လောကလူတွေကသူများကိုအုပ်ချုပ်ဖို့သူများကိုအစိုးရဖို့ဆိုတာတွေကတော့ကြိုးစားနေကြတာသူများကိုအစိုးရဖို့ကြိုးစားကြတယ်တကယ်တော့အစိုးမရတာကိုယ်စိတ်ကိုစိုးမရလို့ကိုယ်စိတ်ကိုစိုးမရလို့စိတ်ဖြစ်တဲ့နောက်လိုက်ပြီးတော့ပြောဆိုမှုတွေပြုလုပ်မှုတွေလုပ်တဲ့အခါမှာထိုပြောဆိုမှုပြုလုပ်မှုကမမှန်ကန်တဲ့စိတ်ရဲ့ဥဆောင်မှုနောက်ဖြစ်ပေါ်သွားပြီဆိုရင်ဆိုးကျိုးတွေကိုရရှိခံစားကြရတာဖြစ်တယ်ပေါ့ဒါမို့မြတ်စွာဘုရားရဲ့အဆုံးအမစိတ်ကိုအဓိကပဓာနာထားပြီးတော့ဆုံးမတာပဲဖြစ်တယ်ဘုရားဘာသာဝင်သူတော်စင်အနေနဲ့တခုတည်းသောကျင့်စဉ်ကိုပြောပါဆိုရင်ကိုယ်စိတ်ကိုထိမ့်သိမ်းခြင်းပဲဘုရားဘာသာရဲ့ကျင့်စဉ်ဟာဘာလို့ဆိုရင်ကိုယ်စိတ်ကိုထိမ့်သိမ်းဆောက်ရှောက်နိုင်ခြင်းဟာဘုရားဘာသာရဲ့အကျင့်ပဲဒါကြောင့်မို့မြတ်စွာဘုရားကယန္တဘာကိုဆိုဆုံးမတဲ့အခါမှာယန္တဘာဟာသိက္ခာပုဒ်တွေလိုက်နာရမယ်ကိုကျင့်တရားတွေများလွန်းတယ်ဒါတွေကိုသူကုံထိန်နိုင်မှာမဟုတ်ဘူးဆိုတော့မြတ်စွာဘုရားကအဲ့ဒါတွေအတွက်စိတ်မပူနဲ့ကိုယ်စိတ်လေးကိုထိမ့်သိမ့်နိုင်ရင်လားစိတ်တစ်လုံးပဲထိမ့်သိမ့်ကျန်တာတွေသာထားစိတ်ကိုနိုင်လို့ရှိရင်အလုံးကိုနိုင်သွားမယ်ဆိုစိတ်ကိုထိမ့်လိုက်တာနဲ့ကျန်တဲ့ဟာတွေကအကုန်လုံးထိမ့်သိမ့်ပြီးသားဖြစ်သွားတယ်အဲ့တော့စိတ်ကိုမထိန်နိုင်ဘူးဆိုလို့ရှိရင်တော့ကျန်တာတွေလည်းမထိန်ဘူးပဲဖြစ်သွားတယ်နော်စိတ်ဆိုတာကမိမိတဏ္ဍာမှာဖြစ်တာမိမိကိုယ်တိုင်သာလင်သိတယ်ကျန်တဲ့ပုဂ္ဂိုလ်တွေသိနိုင်စွာမရှိသေးဘူးထို့သောထိုစိတ်ကြောင့်ဖြစ်ပေါ်လာတဲ့ပြောဆိုလိုက်တဲ့စကားသံအမှုအရာပြုလုပ်လိုက်တဲ့အလုပ်ကိုကြည့်ပြီးတော့မှသူ့ရဲ့စိတ်ကိုခံမှန်းပြီးတော့ပြောဆိုကြတာဖြစ်တယ်ရှင်ကျေးတဲ့စိတ်ကထွက်ပေါ်လာတဲ့အပြောဆိုဟာယဉ်ကျေးတဲ့စကားတွေဖြစ်တယ်ရိုင်းဆိုင်တဲ့စိတ်ကဖြစ်ပေါ်လာတဲ့စကားလုံးတွေဟာရိုင်းဆိုင်တယ်ရှင်ကျေးတဲ့စိတ်နဲ့ပြုလုပ်တဲ့အလုပ်တွေဟာရှင်ကျေးတဲ့ပြုလုပ်မှုတွေလုပ်တာဖြစ်တယ်ရိုင်းဆိုင်တဲ့စိတ်နဲ့ပြုလုပ်လို့ရှိရင်လည်းပဲကျန်တဲ့ရဲ့စတဲ့အလုပ်မျိုးတွေကိုလုပ်ချတာပါဖြစ်တယ်အဲ့တော့လောကမှာလူယဉ်ကျေးမှုလို့ပြောတဲ့အရာတွေဟာစိတ်ကဥဆောင်နေတယ်လို့ပြောရမှာဖြစ်တယ်သို့တော့စိတ်မှာလည်းပဲဒီရိုးဖြောင်းတဲ့စိတ်လားဟန်ဆောင်တဲ့စိတ်လားလို့ဒီခါထပ်ခွဲမဲ့ဆိုလို့ရှိရင်ယဉ်ကျေးတဲ့အသင်္တရံရှိတော့လဲရိုးဖြောင်းတဲ့စိတ်နဲ့ယဉ်ကျေးတာလားသို့မဟုတ်ကောက်ကျစ်တဲ့စိတ်နဲ့ရှုပ်ဝက်တဲ့စိတ်နဲ့ယဉ်ကျေးတာလားဆိုတာဒါမှလည်းခွဲခြားသိကြမှာဖြစ်တယ်ပေါ့အချို့ပုဂ္ဂိုလ်များကြတော့စိတ်ဓာတ်ကရိုင်းဆိုင်နေတော့လည်းပဲပြောဆိုပုံမှန်တဏ္ဍာဟာလှည့်စားထားပြီးတော့ယဉ်ကျေးအောင်ဆောင်ပြီးတော့နေတာလည်းရှိတယ်ဒါကြောင့်မို့မြတ်စွာဘုရားလက်ထက်တုန်းကဆင်းတွေကိုဆုံးမတဲ့ကန္တရကဆိုတဲ့ဆရာကြီးကမြတ်စွာဘုရားကိုလျှောက်ဖူးတယ်ကုံရှင်ညေတံဗန္တိယတိတံမနုဿာအရှင်ဘုရားတဲ့လူတွေရဲ့စိတ်နှလုံးဟာအလွန်ရှုပ်ဝက်တယ်စိတ်ထဲရှိတာတစ်မျိုးပြောတာကတစ်မျိုးလုပ်တာကတစ်မျိုးစိတ်ထဲရှိတာကိုဖုံးဖိထားတတ်တယ်လူတွေကဖုံးဖိထားသည့်အတွက်ကြောင့်အပြင်မှာထွက်လာတဲ့ပြောဆိုတဲ့စကားလုံးတွေပြုလုပ်တဲ့အလုပ်တွေဟာဟန်ဆောင်ပန်ဆောင်အလုပ်တွေကိုဖြစ်လာတယ်တိရစ္ဆာန်တွေကြတော့အဲ့လိုမဟုတ်ဘူးတဲ့စိတ်ထဲရှိတာအပြင်ထွက်လာတာပဲဖြစ်တယ်လူတွေကြတော့စိတ်ထဲရှိတဲ့အတိုင်းအပြင်မထွက်ဘူးဘာတွေတော့ဘာကြောင့်လို့ဆိုလူတွေကဟန်ဆောင်ကောင်းတယ်ပေါ့ဟန်ဆောင်တတ်တဲ့အလေအထားရှိတယ်ဆိုအဲ့တော့လူတွေဟာကောက်ကျစ်တယ်လို့အဓိပ္ပာယ်ပြောတာဥဒ္ဒနကိညေတံဗန္တိယတိတံပတောတရိစ္ဆာန်တွေကတော့အလွန်ရိုးစင်းတယ်ဖြောင့်စင်းတယ်သူတို့စိတ်ထဲရှိတဲ့အတိုင်းပဲပြင်ပမှာထွက်လာတယ်
စိတ်ထဲမှာရှိတဲ့အတိုင်းသူတို့အတန်ထုတ်တယ်စိတ်ထဲမှာရှိတဲ့အတိုင်းပြုမှုသွားလာတယ်ရှုပ်ဝဲထားတာသူတို့မှမရှိဘူးလို့အဲ့လိုကန္တရကဆိုတဲ့စင်တတ်တဲ့ဆရာကမြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကဟုတ်တယ်မှန်တယ်လို့ဆိုပြီးသူစကားကိုထောက်ခံချက်ပေးထားတာအဲ့လိုပဲ950ဇတ်တွေမှာလည်းပဲဒီအဓိပ္ပာယ်မျိုးတွေပါတဲ့စကားတွေရှိတယ်သူဝိဇာနံသင်္ဃလနံတကုဏ္ဏနိသဝတိတံမနုဿဝတိတံရာသဒုဗ္ဗိဇာနတရံတရောဆိုတဲ့စကားလုံးလေးသူဝိဇာနံသင်္ဃလနံဆိုတောခွေးအိမ်ခွေးဆိုတဲ့ခွေးတွေရဲ့အတန်ဟာသူတို့စိတ်ရင်းအတိုင်းထွက်တာဖြစ်တယ်သိတာတယ်သူတို့ကိုအကဲခတ်လို့လွယ်တယ်ပေါ့တကုဏ္ဏနိသဝတိတံငှက်တန်တွေကလည်းပဲယူဖြောင်းနေသူတို့ရင်ထဲမှာရှိတဲ့အပြင်မှာအတန်ထွက်လာတာဖြစ်တယ်မနုဿဝတိတံလူတွေရဲ့အတန်တွေကြတော့တဲ့ဒုဗ္ဗိဇာနတရံခွေးတန်ငှက်တန်တွေနဲ့မတူဘူးတဲ့လူတွေကရင်ထဲမှာရှိတဲ့တစ်မျိုးပြမဲထွက်လာတာတစ်မျိုးလို့သူဆိုတဲ့ပုံစံအဲ့တော့လူသားတော်ဝါတွေဟာပို့ပြီးတော့ကောက်ကျစ်စင်လဲတယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုလည်းပဲဖော်ဆောင်ထားတာရှိတော့ဒါသတိထားစရာအချက်ပေါ့နော်အဲ့ဒါစိတ်ဓာတ်နဲ့ပတ်သက်တာတွေပေါ့အကုန်လုံးစိတ်နဲ့ပတ်သက်တာမြတ်စွာဘုရားကစိတ်ကိုအဓိကထားပြီးတော့ယဟန်နေတပိတာဝကတွေကိုဆွဆုံးမတာဖြစ်တယ်အဲ့ဒီမှာစိတ်တေတန်ကိလေထေဒုက္ကတိပฏิပကင်္ခာလူရဲ့စိတ်ထဲမှာတဲ့မကောင်းတဲ့စိတ်နေသဘောထားတွေလွှမ်းမိုးနေပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ပြုလုပ်မှုအခြေအနေရရှိလာမဲ့အကျိုးဆက်အခြေအနေဟာအကောင်းကိုမျှော်လင့်လို့မရဘူးအဆိုးကိုပဲမျှော်လင့်လို့ရမယ်ဆိုလိုတာကစိတ်ညစ်နွမ်းနေပြီဆိုလို့ရှိရင်ကောင်းကျိုးချမ်းသာရဖို့မျှော်လင့်စရာမရှိဘူးစိတ်ညစ်နွမ်းနေပြီဆိုရင်အဆိုးကိုပဲမျှော်လင့်ရမှာဖြစ်တယ်စိတ်တေဝိသုဒ္ဓိသူဂတိပฏิကင်္ခာသူဂတိဆိုတဲ့အခြေအနေကောင်းတယ်စိတ်ရိုးဖြောင်းနေပြီဆိုရင်ဒီပုဂ္ဂိုလ်ရဲ့အပြောစကားဒီပုဂ္ဂိုလ်ရဲ့လုပ်ရဟာလည်းပဲအကောင်းမဲ့မျှော်လင့်ရမှာဖြစ်တယ်ကောင်းတဲ့လုပ်သည့်အတွက်ကြောင့်သူ့ရဲ့ဘဝနောင်ရေးဟာလည်းပဲအကောင်းကိုပဲမျှော်လင့်လို့ရမယ်တို့ဝဋ္ဌသုတ်တံမှာမြတ်စွာဘုရားဒီလိုဆုံးမဟောကြားထားတာရှိတယ်အဲ့တော့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့အကောင်းဆုံးဖြစ်အောင်ကျင့်ကြံကြိုးကိုအထောက်ဖို့ရတော့ကိုယ်စိတ်လေးကိုအကောင်းဆုံးဖြစ်အောင်ပြုလုပ်ခြင်းပဲဖြစ်တယ်အဲ့ဒါအဓိကဆုံးမဒါမို့စိတ်တလုံးနိုင်ရင်ကိလေသာအကုန်နိုင်တယ်လို့ရှေ့ကသူတော်စင်ကြီးတွေပြောခဲ့တဲ့စကားတွေမှာရှိတယ်ပေါ့စိတ်ကိုအောင်နိုင်အောင်ယူအောင်နိုင်အောင်ကြိုးစားကြရမှာဖြစ်တယ်စိတ်ကိုအောင်နိုင်သွားတဲ့ပုဂ္ဂိုလ်တွေဟာယန္တာပုဂ္ဂိုလ်ပဲဖြစ်တယ်စိတ်ကိုမနိုင်သေးတဲ့ပုဂ္ဂိုလ်တွေကပုထုဇဉ်ပုဂ္ဂိုလ်တွေဖြစ်တယ်အထူးသဖြင့်ဘုရားဘာသာဝင်သူတော်စင်များအနေနဲ့ကိုယ်စိတ်ကိုတတ်နိုင်သမျှရှင်ကျေးအောင်လိမ္မာအောင်ဖြူစင်အောင်ကြိုးစားအထောက်ကြရမှာဖြစ်တယ်